aioentbyhein channel ကနေကြိုဆိုလိုက်ပါတယ်။နှစ်ချက်ကိုတန်းမိကုန်မဲ့ပြီးကြည့်လိုက်အောင်ပါ။နံပါတ်1အဖြူအောင်ရေ Jonathan 011T TikTok account ကနေတင်ထားတဲ့ CCTV မှတ်တမ်းတစ်ခုပါ။မက်ချလာအကျူရာမှာနေထိုင်တဲ့ Jonathan ကသူ့ရဲ့ CCTV မှာတူးဆက်တဲ့အရာတစ်ခုကိုမှတ်တမ်းတင်လိုက်ပြီးကြောင်းပြောပြလာပါတယ်။ပင်နီယာနေရောက်လာမှမသိတဲ့ဖြူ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 အရေးတစ်ခုကိုတွေ့ကြမှာပါဘီကနေပြတ်သွားတဲ့ကားတွေကလည်းမမြင်သလိုပြတ်သွားနေတာအဲ့ဒီအရေးကပုံစံနဲ့မျိုးမျိုးပြောင်းလဲတဲ့အပြီးမှာတောက်သွားပါတယ်မိစေတို့ဘလို့ထင်ကြလဲဝိညာဉ်များလားတင်ပြချက်လေးတွေကိုလည်းရေးပြခဲ့ကြပါအောင်နံပါတ်1တင်းချိုင်းဆောင်တငယ်ချင်းတွေကပုံမှန်သွားနေကြလမ်းကလူရမ်းကျက်နေလို့လူရှင်းတဲ့လမ်းကနေပဲသွားကြဖို့ဆုံးဖြတ်လိုက်ကြပါတယ်အဲ့ဒီလမ်းကသင်္ချိုင်းကနေဖြတ်သွားကြရတာပါဖြတ်သွားပြက်လာလုံနေတော့တယောက်ယောက်ကအုတ်ကူပေါ်မှာအိတ်နေတော့ကိုတွေ့တော့သူတို့ရဲ့တငယ်ချင်းတွေကိုပြောက်ဖို့တက်ပုံရိုက်ပြီးယူလာခဲ့ပါတယ်ဒါနဲ့မနက်မှာအဲ့ဒီပုံကိုပြန်ကြည့်လိုက်တဲ့အခါမှာတော့သူတို့နှစ်ယောက်စလုံးလန့်သွားကြပါတယ်အကြောင်းကတော့တက်ပုံထဲမှာအိတ်နေတဲ့သူရဲ့အပေါ်မှာတရေမဝိညာဉ်တစ်ခုကငုံကြည့်နေသလိုပုံစံမျိုးရိုက်မိထားလို့ပါဒီပုံကိုလိုင်းပေါ်တင်ပြီးတဲ့အခါမှာတော့လူတွေကအမျိုးမျိုးပြောကြပြီးမယ်ဒီလူရဲ့စီမဆောင်ပဲအုတ်ကူပေါ်မှာသွားအိတ်တော်ကသာအပြစ်တင်ကြပါဗျ။ဘိညင်ကစိတ်တုံနေမယ်ထင်သလား။မိစေတို့အထင်မြင်လေးတွေကိုလည်းရေးပြသခဲ့ကြပါဦး။နံပါတ်3လမ်းမပေါ်ကဝိညာဉ်။ဒီတစ်ခုကတော့ကားဒက်ရှ်ဘုတ်ပေါ်ကကင်မရာနဲ့ရိုက်မိထားတာပကားတစ်စီးကလိုင်ကောင်းတွေကနေဖြတ်သွားနေပါတယ်။လက်ကောင်းတွေကနေတွက်ခါနေစစဲမှာကားရှင်မှာအငွေလိုလိုဘာလိုလိုလူရုပ်ပေါ်လာပါတယ်။ဒါကဗာများလဲဝိညာဉ်တဆေသေးများလား။မိစေတို့အထင်မြင်လေးတွေကိုလည်းရေးပြခဲ့ကြပါအောင်။မိစေတို့ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုကျဉ်းနှံသိကြလိမ့်မယ်လို့ထင်ပါတယ်။ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုတွေကိုည9နာရီတိုင်းမှာတင်ဆက်ပေးသွားအောင်မလို့ channel လေးကို like နဲ့ subscribe လေးနှိပ်ပြီးစောင့်ကြည့်သွားနိုင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ကတော့ဟင်းမြတ်သူ